ချေဝတ်တော်ချန်ပီယံစီယာဖာရီရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားကောင်းငင်နိုင်ငံတော်၏တကားကိုလူတို့ရှေ့မှပိတ်ထား၍မိမိတို့လည်းမဝင်ဝင်လို့သောသူတို့ကိုလည်းစီးတားကြ၏ချေဝတ်တော်ချန်ပီယံစီယာဖာရီရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားမုတ်ဆိုးမအိမ်ကိုလူယူတင်စား၍အပြစ်မပေါ်စေခြင်းကရှည်စွာသောပထနာစကားကိုရွတ်တတ်ကြ၏ထို့ကြောင့်တာ၍ကြီးစွာသောဒဏ်ကိုခံရကြလက်တန့်ခြေဝတ်တော်ချန်ပီယံစီယာဖာရီရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားလူတယောက်ကိုပင်ဘာသာသွင်းခြင်းမှာကုန်းကြောင်းရေကြောင်းပပလက်လက်၍ဘာသာသွင်းပြီးသောသူကိုလည်းမိမိတို့ထက်နှစ်ဆသောငရဲသားဖြစ်စေကြ၏လမ်းပြသောလူကန်းတို့တင်တို့သည်အမင်္ဂလာရှိကြ၏ဗိမာန်တော်ကိုတိုင်တည်၍ကျင်းဆိုခြင်းကိုပြုလျင်မတည်ဗိမာန်တော်၏ရွှေကိုတိုင်တည်၍ကျင်းဆိုခြင်းကိုပြုလျင်တည်တည်ဟုတင်တို့ဆိုကြ၏လူမိုက်လူကန်းတို့အဘယ်အရာသည်တာ၍မြတ်တနည်းထိုရွှေကမြတ်တလောထိုရွှေကိုတန်ရှင်းစေသောဗိမာန်တော်ကမြတ်တလောတဏီကရစ်ပလင်ကိုတိုင်တည်၍ကျင်းဆိုခြင်းကိုပြုလျင်မတည်ရစ်ပလီပေါ်မှာရှိသောပူဇော်တက္ကာကိုတိုင်တည်၍ကျင်းဆိုခြင်းကိုပြုလျင်တည်တည်ဟုတင်တို့ဆိုကြ၏လူမိုက်လူကန်းတို့အဘယ်အရာသည်တာ၍မြတ်သနည်းထိုပူဇော်တက္ကာကမြတ်တလောထိုပူဇော်တက္ကာကိုတန်ရှင်းစေသောရစ်ပလင်ကမြတ်တလောထိုကြောင့်ရစ်ပလင်ကိုတိုင်တည်၍ကျင်းဆိုလျင်ရစ်ပလင်မှဆ၍ရစ်ပလင်ပေါ်မှာရှိသည်မြတ်ကိုတိုင်တည်၍ကျင်းဆိုသည်ဘိမ္မာန်တော်ကိုတိုင်တည်၍ကျင်းဆိုလျင်ဘိမ္မာန်တော်မှဆ၍ဘိမ္မာန်တော်၌ကျင်းဝတ်တော်မူသောသူကိုတိုင်တည်၍ကျင်းဆိုသည်။ကောင်းငင်ဘုံကိုတိုင်တည်၍ကျင်းဆိုလျင်ဖျားသခင်ပလင်တော်ကို၎င်းပလင်တော်ပေါ်မှထိုင်တော်မူသောသူကို၎င်းတိုင်တည်၍ကျင်းဆိုသည်။ခြေဝတ်တော်ချမ်းပြူစီယာဖာရီရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏။အကြောင်းမူကားပင်စိန်စမုတ်ဇီယာအတိရွတ်တို့ကိုဆဲဖို့တဖို့ထူကြသည်တွင်တရားသဖြင့်စီရင်ခြင်းသူတစ်ပါးကိုတနာခြင်းသစ္စာဆောင်ခြင်းတည်းဟုသောပညာတရားတွင်လေးသောအရာတို့ကိုကလှက်၍ထားကြ၏အရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကျင့်ရမည်လမ်းပြသောလူကန်းတို့တင်တို့သည်ချင်းတကောင်ကိုမျှမပါစေခြင်းကရေကိုဆစ်လျက်နှင့်ကလအုပ်ကိုညှို့ကြ၏ဒေဝတော်ချမ်းပြူစရာဖာရီရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားဖလားလင်ပန်းကိုအပြင်၌ဆေးကြောကြ၏အတွင်း၌ကလူယူခြင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လျက်ရှိ၏မျက်စိကန်းသောဖာရီရှဲဖလားလင်ပန်းကိုအတွင်း၌ရှင်းဥစွာဆေးကြောလော့တို့ပြုလျင်အပြင်ကတန်ရှင်းလိမ့်မည်ဒေဝတော်ချမ်းပြူစရာဖာရီရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားအဖြူတုတ်သောသင်္ကြန်တွင်နှင့်တူကြ၏ထိုတွင်သည်အပြင်၌တင့်တယ်စွာတကားအတွင်၌ကလူသေးအယိုးအညစ်အကြေးမျိုးမျိုးနှင့်ပြည့်လျက်ရှိထိုအတူသင်တို့သည်အပြင်၌လူတို့ရှိမှဖြောင့်မဟန်ရှိအတွင်၌ကလျှော့ချင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လျက်ရှိကြ၏ပြည့်ဝတ်သောချမ်းပြူစရာဖာရီရှဲတို့သင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားပရောဖက်မှဆ၍ဖြောင့်မတော်သူတို့၏သင်ကြန်တွင်နှင့်အယုအိုတို့ကိုတီးလို့၍တစားစင်သဖြင့်ငါတို့သည်ဘိုးဘေးတို့လက်ထက်၌ရှိလျင်ပရောဖက်တို့ကိုတတ်သည့်အမှုကိုလက်မခံပြီဟုဆိုကြ၏ထို့သောဆိုသောတင်တို့သည်ပရောဖက်တို့ကိုတတ်တော်သူတို့၏အမျိုးနွယ်ဖြစ်သည်ကိုကိုယ့်အဖို့ကိုယ်တတ်သိခံကြ၏တို့ဖြစ်၍ဘိုးဘေးတို့၏အကျင့်ပမာဏကိုမှီအောင်ကျင့်ကြသောငွေစိုးအမျိုးတို့တင်တို့သည်အပြစ်ငရဲမှအဘယ်သို့လွတ်နိုင်ကြမည်နည်းထိုကြောင့်ဗျာဒိတ်တော်ချက်မူကပရောဖက်ပညာရှိကျမ်းပြူစရာတို့ကိုတင်တို့ရှိရသောမာစင်တို့၏ထိုသူအချို့တို့ကိုကုမြဲ၍လေဝါကားတိုင်၌တတ်ကြလိမ့်မည်အချို့တို့ကိုတရားစီရ၌ရိုက်၍တစ်မျိုးမှတစ်မျိုးသို့ညှင်းဆဲနှင်ထုတ်ကြလိမ့်မည်ထို့ကြောင့်ဖြောင့်မတ်သောအာဘီလ၏အသွေးမှဆ၍အသွင်းဗိမာန်တော်နှင့်ရစ်ပလင်၏အကြား၌တင်တို့တတ်ကြသောဘာရခိတာဇာခရီအသွေးတိုင်အောင်မြေကြီးပေါ်၌သုံးပြီးသမျှသောသူတော်ကောင်းတို့၏အသွေးသည်တင်တို့ခေါင်းပေါ်သို့ရောက်လိမ့်မည်။ငါမှဆိုသည်ကဤအရာများတို့သည်ယခုဖြစ်သောလူများပေါ်သို့ရောက်ကြလိမ့်မည်။အိုယေရုရှလင်မြို့ယေရုရှလင်မြို့တင်သည်ပရောဖက်တို့ကိုတတ်မြဲရှိတင်ရှိရာသို့ဆေလွတ်သောသူတို့ကိုလည်းကြောက်ခဲနှင့်ပြင်းမြဲရှိကျမသည်မိမိသားငယ်တို့ကိုအတောင်အောက်၌စုယုံတကဲ့သို့တင်ဤသားတို့ကိုစုယုံစေခြင်းမှာကျင်းဖန်များစွာငါအလိုရှိပြီတင်မူကားအလိုမရှိတင်တို့နေသောအိမ်သည်တင်တို့၌လူစိတ်ညာလျက်ကြံရိပ်ရ၏ငါဆိုသည်ကထာဝရဖျား၏အခွင့်နှင့်ကြွလာတော်သူသည်မင်္ဂလာရှိစေတော်ဟု
်တင်တို့မပြောမီတိုင်အောင်ယခုမှစ၍တင်တို့သည်ငါမျက်နာကိုမမြင်ရကြဟုမိန့်တော်မူ၏။